ကဲမင်္ဂလာပါမျိုးတို့ခွန်အပိတ်ကလည်းမပေးဘူးနော်သုံးလုံးမှုထောက်ထားတော့မှခွန်ပိတ်နော်ငါပိတ်သွားခွန်ရှင်းငါပဲဖြစ်တော့ဘာမှလုံးမရနော်မိသားစု channel မှာတော့ပြန်ကြလေးဆိုပြီးတော့မနေ့ကပြလိုက်တယ်နော်ပြန်ကြပိုက်ပါမှာနော်ကျွန်တော်လည်း YouTube ပြန်တက်ဖို့ကြတော့ဗျာနည်းနည်းအလုပ်လုပ်ရတော့သိစင်မပြေပြန်ကြလိုက်တော့မနေ့ကပြလိုက်တယ်အမိကလေးဘောရအဲ့ဒါတွေကတော့တန်တယ်နော်အဲဆိုပြီးမတန်တယ်ကျွန်တော်လည်းလုံးမအောင်ဗျကျွန်တော်လည်းအလုံးမအောင်ဗျာစိတ်တော့မရှိကြပါဘူးညနေကုန်နေ့3တပြားတို့ပြထားနော်ကြာပါမနေ့တည်းကြာ3ခုမကြပဲ3-5ကြာ3-5နဲ့ပြန်ကြာကျွန်တော်တို့မနေ့ပြန်ထိုးရမယ်ကနန်းဒီနေ့ကြာသွားပြီဒါမှမနေ့ပြန်သူ့ပင်နေသူပဲနော်လောက်ကြည့်အောင်ပါနော်သူ့ပင်နေသူလည်းဆိုလောက်ကြည့်ရမှာပဲကျွန်တော်ကဒီ88ပုတ်တခုမနဲ့88ဖြစ်ရင်သူကမနေ့ကကျွန်တော်ကခုံဖမ်းတာခုံကြတော့မနေ့ပြန်ကြာပါ88ပုတ်တခုမနဲ့88ထဲထွက်ရင်တော့ကြာမနေ့ကတလုံးဆွဲတာလားခွန်တလုံးလားဆွဲတာအဲ့တဘောလားကျွန်တော်စဉ်းစားနော်ခွန်တလုံးလားခွန်တလုံးလားတော့မနေ့ပြန်မနေ့မှာအပိတ်လာပါလားအဲ့ဒါလေးတော့သွားကြိုက်ကိုကြိုက်တာသူဖြစ်ချင်လှုပ်ချင်တာသူလှုပ်တာနော်အဲ့ဒါလည်းမလို့မနေ့ကခွန်တလုံးလားကျွန်တော်တို့ဒီကောင်လေးရလဲဒါလောက်ရမှာနော်လောက်ရမှာဆိုတာကြည့်လိုက်ဘယ်လိုစဖြစ်လဲဆိုကျွန်တော်တို့ကကန်တော့မခေလောက်ဘူးအမေဒီနေ့တော့ညာနေ့ကစောတယ်ဒီ9တော့ညာတစ်ကတောက်ကြနေမနဲ့ဒီနေ့3ကစောတယ်ခွန်63ကကြာတာပဲနေ့68ကစောတယ်နေ့တော့ညာနေ့ကဒီမှာတောက်ကြညံ့နေအခု8တော့ညာ8အခုရကျွန်တော်တို့တွေ့ဒီမှာတောက်ကြနေဆိုနှစ်ကြိမ်ပဲရှိတယ်အဲ့တော့ကိုပဲတော့နည်းနည်းအားနေတယ်အမှကစားရမှာပဲနော်အဲ့ဒါလေးကိုချက်တုံညာရှစ်ဥပါခွေလာတော့ဒီညနေဆင်းမအောင်မယ်ကျေးဇူးရှင်အယောင်တော့ပြသွားဒီကောင်ရှာလို့မရကြောင်ကဆွထားလိုက်တော့ကျွန်တော်ကခုနခွန်တလုံးဗျာညတော့လိုမျိုးထပ်ဖြစ်မှမသိဘူးဗျာကြိုက်နေကျွန်တော်ဘူစင်းနဲ့ဖန်ထားတာအင်္ဂါမနဲ့တစ်ထွက်နှလုံးပေါင်းနေပေါဝါခွန်ရှက်ငါဆိုပြီးတော့မတ်တတစ်ခုယူထားတယ်အဲ့ဒီမတ်တာတောက်ကြမနဲ့မှာနောက်ပိတ်တောက်ကြမနဲ့နောက်ပိတ်ခွန်ရှက်ငါတောက်ကြမနဲ့နောက်ပိတ်ခွန်ရှက်ငါအပိတ်ဆိုတော့ကခွန်ရှက်ငါအပိတ်ခုနကခွန်တလုံးကြိုက်တယ်ကျွန်တော်တို့ဟိုးမှုလေးပြန်သွားအောင်
အဲ့89မူလေးရှိတယ်နော်ကိုတလုံးဟုတ်လားဒီ၄ပါဝါကိုတောက်ကြနေမှာ၄ပါဝါကိုဆိုတော့နော်ကို၄ပါဝါကိုပိုင်လားဘိုင်89ဆိုပြီးတော့ပြုတ်ကြမလားဘယ်လိုလုပ်အောင်လဲဘယ်အများကြီးနော်အဲ့ဒီတော့ဘယ်တိုင်းပြရောက်အောင်ကဲကျွန်တော်တို့ဘဝဇနီ6ထားလေးကိုပြန်လာပါဦးနောက်တစ်ပတ်မှာတခါတည်းပြောမယ်နော်ကျွန်တော်နှစ်ဖြန်ညနေကျွန်တော်စီးတယ်သွားမှာဆိုတော့နောက်တစ်ပတ်ကျရင်ဒါလေးနော်အပူကထည့်ရင်ထည့်ပေါ့မထည့်ရင်ဒီတိုင်းစားပေါ့သူကြာသွားတာတော့ဘူးမပါဘူးနော်နောက်တစ်ပတ်ဒါလည်းကြော်ညာဝင်လာဟဲ့လေဟုတ်နော်ကဲကျွန်တော်တို့ကိစ္စသွားမှာညကျွန်တော်ပြ29ဒီအလဲနှလုံး9ခုနဲ့9 break အလဲနှလုံး13နဲ့35 break အလဲနှလုံး33နဲ့2ခု break အလဲနှလုံး3ခုနဲ့9 break အလဲနှလုံး2နဲ့83 break ကျွန်တော်တို့အဲ့ပါတော့ရခဲ့ကြနော်အခုအလဲနှလုံး34နဲ့83 break မနေ့ကျရင်ဒါဒီနေ့ကြာသွားတယ်ကျိုးထွက်တာကျိုးထွက်မထွက်သူ့ပင်မဟုတ်နော်ကြာစရာအများကြီးရှိဒီမှာနော်ဒီ35ကိုပယ်ပလိုက်အောင်ထိုးရမှာပြောတာနော်ဒီမှာ30ရှိမယ်49ရှိမယ်44ရှိမယ်နော်ကျန်3ကစားလို့ရတယ်နောက်ထပ်တစ်ချိန်3553ကပြန်မကြောက်ဘူးပြောမရအောင်အဲ့တော့ခုနပြတဲ့6တလုံးပိုင်နဲ့ဆိုရင်လေနေ့ကျရင်94ခွန်ရှင်5အပိတ်နဲ့ဆိုလဲ35နော်အတိထားထိုးပြလေးကိုလည်းကစားမှာခုနကျွန်တော်ပြတဲ့ဟာလေးပဲမှတ်ထားပါနော်ခွန်ရှင်5အပိတ်ရှိတယ်6ပန်းရှိတယ်ခုနှစ်ပြဓာတ်ရှိမယ်မနေ့ပန်းတည်တယ်နော်အဲ့ဒါလေးပဲပြန်ပြခြင်းတော့ထူးဆန်းတော့မရှိတော့ဘူးပြကျွန်တော်နေ့ပြန်ညနေကိုတပတ်ခါအတွက်ကကျွန်တော်ဥစ္စာဖြစ်ရင်ဘလို့နောက်တစ်ပတ်အတွက်ကကျွန်တော်စီးဖြတ်မှာတော့ဟိုဘက်ကတော့ရောက်မှထင်တာပဲဗျာရောက်မယ်ထင်တာပဲဆိုတော့ကဒါကနေ့ပြန်မင်းတော့လဲနောက်တစ်ပတ်အတွက်မွေးတစ်ခါနဲ့ကျွန်တော်တင်ပြီအခုကတော့သုံးလုံးခွေရတော့ပေါ့တစ်ခါနဲ့မွေးပေါ့နော်ထွက်ရအဲ့တော့ဒီ40ထွက်တယ်အဲ့ကြည့်လေများလေသုံးညထိတ်ဖြစ်လို့တောက်ကြနေမှာ9 3ညတပြား5 break လေးဆင်းတယ်9 3ညတပြားလည်းဆင်းတယ်နော်5 break လေးဆင်းတယ်9 3ညတပြားလည်းဆင်းတယ်ဒါပေမဲ့ကျွန်တော်တို့5 break ကိုထားလိုက်တော့9 3ညတပြားနော်3ည5တော့လည်းအမာတပြား9ကပိုင်းနော်ခွန်ရှင်5အပိတ်ကိုကြည်ထိုးကြမနေ့ကကျွန်တော်အဆင်ပြေကီးတင်ပေးမယ်နော်ခုန၄ဘွဲကတော့ထိုးပြအောင်ထိုးကြပါနော်မင်္ဂလာပါမျိုးရဲ့ဒါပဲအားလုံးကိုနိုင်ပါဗျာကျွန်တော်လည်းသိနေမကောင်းလို့နော်โอเคgood luck ကံကောင်းကြပါစေ good night ပါ